ရန်ကုန်မြို့မှာမိုးတက်တဲ့ထက်ထန်ရွာရင်အချိန်တိုအတွင်းရတိရရှန်နာတွေဖြစ်တာဟာမြောင်းစနစ်တွေကိုရန်ကုန်စီပင်ကစနစ်တကျမရှင်းတာကြောင့်ဖြစ်တယ်လို့ရန်ကုန်မြို့ကန်တွေကပြောပါတယ်ဒီသတင်းကိုဇဲသိပေးပို့ထားပါတယ်ရှင်ရန်ကုန်မြို့မှာအောက်တိုဘာ24ရက်ညနေပိုင်းကမိုးတက်ထန်စွာရွာသွန်းခဲ့တာကြောင့်တာမွေဘဟန်ရန်ကင်းပဇွန်တောင်တာဂီတာမြောက်ဥက္ကလာမြောက်တကုံစားရဲမြို့နယ်တွေမှာရေကြီးကြီးချမ်းမှုတွေဖြစ်ပွားခဲ့ပါတယ်ဒါအပြင်ရွှေတကုံစီတော်ရဲ့အရှိတ်ပတ်မုတ်နဲ့တောင်ပတ်မုတ်တို့မှလည်းဖျားဆောင်နှင်းကဆိုင်တွေနဲ့အထူးရေတွေဝင်ရောက်ခဲ့ပါတယ်။မိုးရွာသွန်းမှုကြောင့်ရန်ကုန်မြို့ယူဇနာပလာဇာရှိတာမွေမြို့နယ်ချိုက်ကဆန်လန်းနဲ့တမိန်ဘယန်းလန်းတောင်တို့မှလည်းခါးလက်လောက်ထိရေနှင်းမြုပ်မှုရှိခဲ့ပါတယ်။အခုလိုရန်ကုန်မြို့မှာမိုးတက်တန်းထန်ထန်ရွာရင်အချိန်တိုအတွင်းရေကြီးမှုတွေဖြစ်တာကြောင့်မြောင်းစနစ်တွေကိုရန်ကုန်စီပင်ကစနစ်တကျရှင်းဖို့လိုအပ်တယ်လို့မြို့ကန်တွေကပြောပါတယ်။အရှိတ်ပတ်ကြွားလာတာကဒီမှာတော့ဘာတော့ကြိုတင်ပြည့်စုံမှမရှိဘူးပေါ့။ပေါင်းလိုက်နေတဲ့ခဏနာဝင်နေစစ်တွေလည်းဝင်နေပြာဝီတန်းလည်းဝင်နေရန်ကုန်လည်းဝင်နေဒါပေမဲ့တော်တော်များများကတော့တိတ်ပြီးတော့ဒါနဲ့ပတ်သက်ပြီးတော့အဝယ်နဲ့မရှိဘူးပေါ့နော်။ဘာမှကြိုတင်ပြည့်စုံလို့လည်းမတွေ့ပါဘူး။ကိုကိုလာနဲ့အဲ့တမှာပါတယ်။ဒါပေါ်ဝင်ချင်သူရဲမှလည်းအဲ့လိုလည်းပါတယ်။အဲမြို့တော်မြို့ရဲ့တော်တော်များများမှနေရာတိုင်းမှာရေးချင်းနေရပဲ။ပြန်တော့ကြာတာပေါ့နော်။ဒါပေမဲ့အဲ့လိုရေးမိုးရွာတဲ့အချိန်ကြီးမကြတဲ့အချိန်တော့နှစ်နာရီသုံးနာရီလောက်တော့တော်တော်များများဒုက္ခခံရရတာပေါ့။အဲ့ဒီကတော့အများကြီးကိုဆွဲထုတ်ပြောရမှာထင်တယ်ပထမချက်ကတော့အဓိကကျတော့စီပင်တိုင်းရအနေနဲ့ဒီမြို့တော်ကိုမိုက်တွေတန်ရှင်းရေးလမ်းများလမ်းတွေမြောင်းတွေကိုသူတို့အနေနဲ့လိုအပ်တဲ့ maintenance လုပ်ရလားလုပ်တဲ့အရာတွေလုပ်ရလားဆိုတာနဲ့ပတ်သက်ပြီးတော့တန်တရားဝင်ပြီးတယ်ပေါ့နော်အဲ့အရာလုံလောက်လောက်မရှိဘူးဆိုရင်မရှိရင်တော့ရေကြီးနိုင်မယ်အနေထားအချက်ပေါ့နော်နောက်ဒုတိယတစ်ချက်ကတော့ဒီနှစ်တွေတည်းမှာမုန်တိုင်းတွေဝင်တာစိတ်လာတယ်မုန်တိုင်းတွေဝင်တာစိတ်လာတော့ဒီမောင်းနှင်းနောက်ဆက်တွဲအနေနဲ့မိုးရင်များလာမယ်ရေကြီးလာမယ်အဲ့တော့ဒီအချက်တွေပေါ်မှာဟိုဒီရလို့ပြောလို့ရနိုင်တယ်ပေါ့နော်ရန်ကုန်မြို့တော်စီပင်သာယာရေးကော်မတီကရေးစည်းရေးလာကောင်းမှုအတွက်စမ်းချောင်းတာမွေအင်းစိန်အလုံးကြည်မြနိုင်ဗဟန်မင်္ဂလာတောင်ညွန့်လမ်းမတော်စတဲ့မြို့နယ်တွေမှာရေမြောင်းရှင်းလင်းရေးတွေတာယာလုဆောင်ခဲ့တယ်လို့ထုတ်ပြန်ထားပါဗျ။အောက်တိုဘာ24ရက်ကမိုးသက်ထန်စွာရွာသွန်းတာကြောင့်တာမွေမြို့နယ်အတွင်းရေကြီးရေရှမ်းမှုဖြစ်ပေါ်ခဲ့ပြီးအဲ့ဒီမြို့နယ်အတွင်းကမြစ်ထွက်ပေါက်မြောင်းမြောင်းနယ်မှာရေစီးမြောပအမိုက်တွေပိတ်ဆို့နေတာကြောင့်ရှင်းလင်းရေးတွေလုဆောင်ခဲ့ရပါဗျ။အဲ့ဒီရေကြီးရေရှမ်းမှုဟာမိရထား6ခုနဲ့6တရားနဲ့ရထားလမ်းမိုင်းကိုအစင်းမြင့်နေတဲ့လုပ်ငန်းခွင်မှာမြေကြီးကြောက်တွင်တဲ့ရေထိန်တမန်လောက်ထားတာကြောင့်ပဇွန်တောင်ချောင်းနဲ့ဆီရမဲ့ရေတွေပိတ်ဆို့လို့ရေရှမ်းမှုဖြစ်ပေါ်ခဲ့တာပါ Green system တွေကတော့သူတစ်နည်းကြတော့ကျွန်တော်ဘတ်ဂျက်ရရလောက်ကိုအေးအေးတိုးတိုးပြီးတော့လုပ်နေပါတယ်အဲ့မဲ့သူ့ညာလေးတွေမှာတော့နေဟင်းလာနေရှိတယ်လေကျားတဲ့ဘတ်ဂျက်နဲ့ကျွန်တော်ရေးကြီးတဲ့ညာလေးကိုဥစားလေးတက်ဥစားလေးနဲ့ဥစားလေးသုံးလို့ပြီးတော့အဲ့ဆွေးကြကြီးကျွန်တော်အလုပ်လုပ်နေကြတယ်ဒါကြောင့်ညာလေးလို့ညာလေးရှိရပါတော့အဲ့လိုလို့ကြံနေနေရတယ်မာကြီးကလည်းဒီဆန်မျိုးကြီးကလေးရောဖြစ်ပါတယ်ချင်းတို့တင်းမှာအဲမွေးရှင်လက်မကငါလက်မ6လက်မလက်ကကြတော့ဒီကနေ့ဟောက်လက်ကနေယူမစွဲနိုင်တဲ့အခါကျတော့အဲဒီမြောင်းလေးရှက်ထွက်ပြီးတော့လမ်းပေါ်ကြီးတက်လာတာတို့အဲရှိကုန်ပြားမှာသူလည်းချွေညာလေးညောင်းနေတိညာလေးပြီးတော့ရှိပါလိမ့်မယ်အဲတန်းလေးကိုတော့ပြန်ပြီးအခုရှင်းရှင်းတန်းရှင်းလုပ်နေပါတယ်လူရဲ့ချက်ကတော့ရှိနေမှာပါရန်ကုန်မြို့ကြီးကလည်းကျွန်တော်အဓိကရီးချမ်းတဲ့နေရာတွေကိုဒီကနေ့တည့်ဒီကနေ့ညဥသာလေးတုံးဆိုပြီးတော့ခွဲခြားပြီးတော့ကျွန်တော်ကလုပ်နေပါတယ်။လာမယ့်နေ့တော့ရီးချမ်းမှုပြဿနာတော့နည်းသွားမယ်လို့ထင်ပါတယ်။စစ်တပ်အာဏာမသိတဲ့အရသာဆိုရလက်ထက်မှာရန်ကုန်မြို့မှာရေကြီးရေရှမ်းတဲ့ပြဿနာတွေရောနေအောင်မြောင်းတွေကိုစီမံကိန်းနဲ့ရှင်းလင်းဖော်ဆောင်တာတွေလုပ်ဆောင်ခဲ့ပါတယ်။ဒါအပြင်ရပ်ဖက်ဖွဲ့တွေကလည်းနောက်ဖေးလမ်းကြားတာယာလပတ်ရေးစီမံကိန်းနဲ့အမိုက်ကောက်ကမ်ပိန်းတွေလည်းလုပ်ဆောင်ခဲ့ပါတယ်။အနာသိမ့်ပြီးနောက်ပိုင်းရန်ကုန်မြို့မှာမြို့တော်စီပင်အနေနဲ့ရေမြောင်းနဲ့မှာအမိုက်တွေနှုံးနဲ့တန်ရှင်းရေးလောက်တာနေပါသွားပြီးပြည်သူလူထုရဲ့လိုက်ပါဆောင်ရွက်မှုလည်းအားနည်းသွားတာကြောင့်အခုလိုရေမြောင်းပိတ်ဆို့မှုပြဿနာတွေကြုံနေရတယ်လို့ကြွမ်းကျင်သူတွေကသုံးသပ်ပြောဆိုကြပါတယ်။ကျွန်တော်ဇွဲသစ်ပါ